တာလီဇော်ပါ DMG ရဲ့ပဲဆိုင်တံတောင်းရုံးတန်ထုတ်လုပ်မှုအစီအစိုင်းကနေကြိုဆိုပါရယ်ရခိုင်ပြည်အတွက်မှာဖိတ်ပြက်နေတဲ့အဖိတ်ပြက်တင်နဲ့တိုင်းတော်တော်လူမျိုးစုတွေအဖင်ကို DMG တံတောင်းဌာနကနေရခိုင်ဘာသာစကားနဲ့ထောင်ဟဲတောင်ဆက်ပြီးတော့ဈာဖိတ်ပါရယ်အေတဘဲတောင်ဆက်ပြီးတော့ဘောတံတောင်းဒီကတော့ခါအရခတက်တော်အေထိန်ချုပ်ထော်ရီဒေတာဒီမှာစာတောင်ကြောက်တိဖွင့်လိုက်နိုင်ဖို့မဟုတ်သေးလို့အေကပြောဆိုလိုက်ပါရယ်စိတ်တွေမလို့နေကမွတ်စလန်ဒုက္ခတေတီကိုစိတ်ကောက်စီကခရင်ခရာအကျဲကင်မနာစိတ်တောင်တဲ့တဲခိုင်နေပါရယ်စိတ်ကောက်စီကအဆုလဲအပုံလဲတဲဖက်မှုကျူးလွန်ခရင်ပြိုက်ဖူဟာအဖရိပြက်ကိုလည်းတောင်ဆက်ပြီးလို့ဖို့ဖိတ်ပါရယ်အရခတက်တော်အေထိန်ချုပ်ထော်ရီဒေတာဒီမှာစာတောင်ကြောက်တိဖွင့်လိုက်နိုင်ဖို့မဟုတ်သေးလို့အေကပြောဆိုလိုက်ပါရယ်အခိုက်ပြတွန်းကအရခတက်တော်အေထိန်ချုပ်ထော်ရီမြို့နေဒီမှာလုံခွင်ဝေးအခေနေကအခေခံပညာကြောက်တိကိုဖွင့်လိုက်ဖို့အခက်ခဲဟင်းနေသိတယ်လို့အေကပြောဆိုလိုက်ကြပါပွေသူလူထုဤပညာရေးကိုတင်ဖို့ထားကလေးစိုက်ကုတ်စီကလူကဘုန်းကြီးတိုက်ခိုက်နေရတော့နဲ့အရေသာတေဆုံမုန်တီတို့လာကြတော့စာတောင်ကြောက်ဖွင့်လိုက်ဖို့မဖိုင်နိုင်သိလို့အေပွဲဝေးစုခွန်ရှိသူဥခိုက်ဒုက္ခကဇွန်လာဆိုင်ကနီသတန်းစာရှောင်းလောင်းပွင့်မှာပွဲဆိုခါကြပါပြည်သူလူထုဤပညာရီကိုတန်ဖိုးထားကြလေတို့ဒီစိုက်ကောင်စီဆိုတာအခုချိန်မှာမြန်မာတနိုင်ငံလုံးကိုပိုက်ပြီးကြဘုံကြီးဆိုတာဒီလီဂရောင်းကပိုက်ဆိုတာဒီနောက်ပိုင်းဒီမှာဆိုကြဒရုန်းဒီကိုအများပြတ်သုံးလာပြီးကြအာဒီပိုက်ခတ်တိုက်ခိုက်မှုဒီလုံးနေတဲ့ background နဲ့နိမ့်ဆိုင်နဲ့အများ rather ဒီဆုံးမှုဒီဆိုတာအာတို့လာနေပါကျုပ်ရဲ့ရန်ရှမ်းစွာရခိုင်ပြည်တခုတည်းမှာမဟုတ်ပေနဲ့မြန်မာနိုင်ငံတခရနာတိမှာလေဖက်နေပါဆိုအာမခန်ရှက်မဟင်းရဲ့အနေထားနဲ့ဒီလုံဖုံမုံမဟင်းရဲ့အနေထားဆိုခါဒီကျွန်တော်တို့အနေနဲ့ပြည်သူလူထုဤအသက်အန္တရာယ်ကိုပိုလို့စိုးရိမ်ရတဲ့အတွက်ကြောင့်ကြောင်းဖွန့်ဖို့ကိစ္စတည်းကိုဦးစားပြီးဆက်မှာထားဖို့ကတော့ခါအလဲဟင်းခရနေရအခက်အခဲဟင်းပါကခိုင်တိုက်ပွဲခေါလာတာတွန်းအီအီရဲ့ကြောက်တော်မဲဦးမောင်ဘမေဘုံပေါတော်ပုဏ္ဏကျွန်းကစေတော်ဘုသိတော်ဝင်ပင်နဲ့ပလာဝတ်ဒေသတိကိုစိမ့်ပိုက်ထင်ရှုပ်ထားပါပြီရုံမှုနေတီကအရေသာနေထိုင်ကမူဝတိစေုံစီခန်းစာတန်ကြောင့်ဘာသာရေးအဆောက်အုံစားရနေရာတိကိုစိုက်ကောက်စီကလေကဘုံကေတိုက်ခိုင်မှုတိလဲနှိမ့်ဆိုင်ဟင်းနေပြီးတော့ငယ်အရေသာထိခိုက်သေးဆုံးမှုတိလဲတဖွေးဖွေးတို့လာနေဆိုတိကိုမငားပါပြီရန်ပန်းစိုက်ကုတ်စင်းနေစိုက်ရပန့်ထန်နေကခိုင်ဒေသမှာဆိုကစိုက်တွေ့ကြဖူအန်မောက်တော့တောင်ကုတ်ကမဲအုံမွနေတီကအခေခင်စာတန်ကျော်တိကိုစိုက်ကုတ်စီကဇွန်လာသုံးဝနေ့ကစပြီးစာတန်ဖွန်လိုက်နေဆိုပါအခုပိုင်အေအေထင်းရှုပ်ဒေသတိမှာစာတန်ကျော်တိဖွန်လိုက်နေခံမင်းရတော့အသသမိပညာရေးနာပဲတယ်လို့ကျောက်သားမိန်ဖအတီကလေးစွင့်ဝင်စွာဖိုင်နေပြီးတယ်တာဝန်ရှိသူတီအနေနဲ့တဆုံတကလုပ်ပြီးဖို့ကိုလေလိုလားနေခဲ့ဆိုဟင်ပါကြီးကြောက်မတားရတဲ့အချိန်ဖိုင်းနေပဲမနေရေးကြောက်ခွန်နေခဲ့ပဲအဲဘိုးပေါ်မှာဆိုရင်ဘိုးမှမပေါ်ဘူးဆိုရင်စိုက်ကဘိုးမှဆိုရင်ကြောက်ခွန်နေခဲ့ပဲအချိန်ဒီကြောက်တတ်ညာရေးအဲဘိုးမှဒီခါမှရောင်းနေဘိုးမှလွယ်မောက်နေမှာရောင်းနေဘိုးသာသမိတ်ကြည့်တော့ကြောက်မတားရခင်ဖိုင်းနေပြောတဲ့နယ်ခိုင်လို့ပညာရေးမှာအနောက်ရှာဖိုက်ဖို့ကြောင့်လေစိတ်ကူနေရနိုင်ဟုတ်ခိုင်ပြီမာခေခင်စာတန်ကြောက်ပေါ်သုံးထောက်နာကြောဟင်းပြီကေအေအေထင်းရှုံနေမိထင်းမှာဟင်းရဲ့စာတန်ကြောက်တိကိုလုံခုံရကပိတ်ထားကဆိုလေးဖိုက်ပါလေဝိခါရဲ့စာရဲ့ကာလာတော့မှလေခိုင်ပြီမာစာတန်ကြောက်အမြော်ပိတ်ခါကပြီးတန်ကေကိုဘက်ကေဝကကောင်လေစာတန်နိုင်နှစ်နိုင်ခန့်တိရဲနာခါရဲ့တော့ကြောက်သက်တိမှလေပညာရင်းနာပဲသက်လို့ဆုံရှုံနိုင်တာမို့ဒီဟင်းခါပါလေရည်ထားလေးတန်အရှိတိစောလာနာကైပတိပခခွမခွန်စံခွန်ဖွန်းဖူးခွန်နဲ့ကာကွေမုံစားရဲ့ခွန်ကြီးတိကိုနိုင်နာဆုံရှုံနေရဆိုလေးဖိုက်ပါလေစိတ်တွင်မလို့နေကမွတ်စလန်ဒုက္ခတိတိကိုစိတ်ကောက်စီကခရင်ခရာအကျဲကైမနာစိတ်တောင်းတဲ့တိတဲခိုင်နေပါရယ်ရခိုင်စိတ်မျက်နှာမှာစိတ်ရေအရာရှုံနေနေရိစိတ်ကောက်စီစားရဲ့တဲတာတဲ့ရာရှိဖို့အတွက်မွတ်စလင်ဒုက္ခတေတီကိုခရင်ခအကျဲကပနာစိတ်တောင်တဲ့တဲခိုက်စားတီဟင်းရီလို့ DMG ကစုံစမ်းသိရှိရပါတယ်။စိတ်တွင်မိုးနေမှာဟင်းရီမွတ်စလင်ဒုက္ခတေတီစခဲတီမှာနိုင်ငံတကာအဖွဲ့အစည်းတီကပြီးရထောက်ပံ့ဖိတာတီကိုစိတ်ကောက်စီကမပီးပင်းနဲ့စိတ်တောင်တဲ့တဲမရပီဖို့လို့ခရင်ခအကျဲကန်နေစားတီဟင်းရီလို့မွတ်စလင်တီကပြောပါတယ်။နိုင်ငံတကာအဖွဲ့အစည်းတီကမွတ်စလင်ဒုက္ခတေတယောက်ကိုဖိတာ4,200စီလားဆိုင်ထောက်ပံ့နေစားဟင်းပနာအလားအတွေ့ထောက်ပံ့ဖိတာကိုတအိမ်ကလူတယောက်ကြစိတ်တောင်တဲ့တဲမာရပြဖို့လို့စိတ်ကောက်စီကပြုဆိုထားပါတယ်စိတ်တွေမြို့နေမှာဟင်းရဲ့ဘူးမေသေးရှောင်းဗ
ဘာသာဒါပိုင်တက်ကေဘရောင်အွန်ဒိုဂရီစားရဒုက္ခသည်စကန်တီကမွတ်စလွန်တီကိုစခင်တစ်ခုကဆင်းငွားရောက်ကြစီစိတ်တောင်းနဲ့တက်ဖို့စိတ်ကောက်စီကမေလာအတော်မှာခိုယူခါပါတယ်ဒုက္ခသည်တီမှာစိတ်ကောက်စီကန်တဲ့ပိတ်ဆို့မှုတီကနိုင်ငံတကာအဖွဲ့အစည်းတီကအကူအညီထောက်ပံ့မှုတီနဲ့ကျန်းမာရေးစောင့်ရှောက်မှုမှာရှိစာအလောက်ကံမဟင်းရဲ့အပရောင်ဖေးတာလေးလုံးဝမဟင်းရဲ့အတွက်နဲ့စိတ်ကောက်စီခင်ခါမှုကိုမလွန်ဆန်နိုင်ဖိနေခဲ့တယ်လို့ပြောဆိုခဲ့ပါတယ်မစ္စနာဒုက္ခသည်တီကိုနိုင်ငံတကာအဖွဲ့အစည်းဖိတ်တဲ့ WFP, ICRC, Save the Children, MSF စားရအဖွဲ့အစည်းတီကအဓိကကူညီထောက်ပံ့ပေးနေစာလေးဖိတ်ပါရယ်။လက်ရှိနိုင်ငံတကာအဖွဲ့အစည်းတီအနေနဲ့စိတ်ကောက် CE Conclusion နဲ့ဟာလူသားရှောင်စာနာမှုအကူအညီတွေပြီးနေရစာဖိတ်တယ်လို့ NGO အသိုက်အဝိုက်တီကတည်ရပါရယ်။အခုကိစ္စနဲ့ပတ်သက်လို့စိတ်ကောက် CE Procura ပိုရှုံးစုံမောင်းထွန်းနဲ့ရခိုင်ပြည်နယ်စိတ်ကောက်စီပရိုခွန်ရရလို့ဥလားသိန်းကို DMG ကဆက်တွေ့ခကလေးဖုန်းလက်ခံဖိတ်ကောက်စာမဟင်ပါ။အေးထိုးစိတ်ကရခိုင်ပြည်တစ်ခုလုံးကြားရှုံးဖို့အခရီးနေမှာစိတ်ကောက်စီကစိတ်တော်အရောင်းအမရိလိုအဲ့ချက်ကိုမွစလွန်တီနာဖိတ်စင်နေပနာတဲတော်သိရရှိဖို့အတွက်လေမွစလွန်တီကိုခင်ခေါက်စာတဲမဲမူတီပြပနာကရိရပဲလုံးနေပါရယ်။မောက်တော်မလို့နေမှာကြံဟင်းနေသေးတဲ့စိတ်ကောက်စီတက်စကန်တီကိုအယောင်ဆုံးလက်နဲ့ရှာဖို့အေးကသတိပေးထားပါရယ်။ရခိုင်ပြည်မောင်တုံးမြို့နယ်မှာကြာရှိနေသည့်စိတ်ကောက်စီတက်စကန်တီကိုသိမ့်ပိုက်နိုင်ဖို့အတွက်စိတ်ရှင်မှန်ပြီးကဆက်လက်ထိုးစစ်ဆန်တက်ခိုက်လာဖို့ဖရီလိုအရခတ်တက်တိုအေကဇွန်လခနေရနေ့မှာထောက်ပြန်ထားပါရယ်။ရာအတွက်နဲ့စိတ်ကောက်စီတက်ဖွဲ့ဝန်တီအနေနဲ့အသက်အန္တရာယ်ကွန်ဝီရှန်ရီဆိုကဲအရန်ဆုံးလက်နက်ရှာဖို့အေကတတိပိထားပါရယ်။မောင်တုံးမြို့နယ်ကစိတ်ကောက်စီတက်စကန်တီဖရီတာဝါတိုင်းတက်စကန်၊ကြောက်ပန်းတူတက်စကန်၊ခွားစုံဘရန်တက်စကန်၊မရန်လွယ်စကန်အန္တနာခခစခန်းနဲ့နာခခခိုစခန်းတီကိုအေကဇွန်လ2ရက်နေ့မှာတပရိုင်နက်တစ်ထိုးစစ်ဆန်တိုက်ခိုက်ပြီးတဲ့နောက်အပရိသတ်သိမ့်ပိတ်နိုင်ခါပါရယ်ရန်အပရန်နာခခနှိုက်ကကန်စခန်းနှစ်ခုကိုလည်း2ရက်အကဝိုင်းရန်ပိတ်ဆိုပြီးနောက်ဇွန်လ9ရက်နေ့မှာထိုးစစ်ဆန်သိမ့်ပိတ်နိုင်ခါရယ်လို့အေကထောက်ပြန်ထားပါရယ်ဇွန်လပထမပတ်အတွင်းအေကအရှင်မထိုးစစ်တီနဲ့အတူမောင်တော်မွန်းနေကစိတ်ကောက်စီတန်စခန်းရှိုက်ခုအထိကိုတိုက်ခိုက်သိမ့်ပိတ်ခါဆိုလေးဖိတ်ပါရယ်လက်ဟင်းမောင်တော်မွန်းနေမှာနာခခလေးမောရဝတီအလေတန်ကျော်နှခေါတော်စခန်းအပအဝံအခါစခန်းတချို့ရာကြန့်ရှိနေရလို့အေကထုတ်ပြန်ထားပါရယ်မောင်တော်မွန်းနေမှာစိတ်ကောက်စီတက်စခန်းအမြောက်အပရော့ကိုအေကတိုက်ခိုက်သိမ့်ပိုက်ထားရဖဲရအတွက်နဲ့စိတ်ရလှောက်ရှားမှုအပေါ်မှာမွန်တေပရီကမကခံမှာမောင်တော်မွန်းစွာလေးအေလက်ထက်ကိုကြောက်ရောက်နိုင်ရလို့စိတ်ရနိုင်ငံရဲ့အကြိတ်ခက်တိကသုံးသပ်နေခဲ့ပါရယ်2023နှိုက်ကုံပိုင်းကစတာရဲရခိုင်ပြည်အတွန်းတိုက်ပွဲတိမှာခနိုင်လာနေပါကရမန်လာယာဖိပိရဲ့စက်ကောစီတက်စခန်းအမြောက်အပရနဲ့ပလဲဝမရုအပါအဝရခိုင်ကမရုနေစေခုကိုအရခတက်တော်ကသိမ့်ပိတ်ထင်းလျှောက်ထားဆိုပါဂျမ်မရုနေတီကိုလည်းသိမ့်ပိတ်နိုင်ဖို့အတွက်ထိုးစစ်ဆန်တိုက်ခဲ့ဖို့အေအေကစီစဉ်နေပါရယ်ရခိုင်မှာတဘာဝပန်းဝင်းကြောင့်ထိမ့်သိမ့်တွေလုံးငယ်တီဆောက်ရဲဖို့ခက်ခဲလာနေပါရယ်ရခိုင်ဒေသမှာစိုင်းရဲပလောင်ထန်နေတဲ့အတော်နဲ့တဘာဝပန်းဝဲကြောင့်ကာကွယ်ထိန်သိမ်းရင်းလုံငယ်တီကိုလုကိုက်ဖို့အခါခေးဟင်းနေရလို့တဘာဝပန်းဝဲကြောင့်အရင်လှုပ်ရှားသူတွေကပြောဆိုခဲ့ပါတယ်။ပန်းဝဲကြောင့်ထိန်သိမ်းရင်းလှုပ်ရှားသူတွေအပအဝံပြည်သူအများအပြားမှာနေရဆွန့်ခွာထော်ပြီးတင်းချောင်းနေတာဆိုစိုက်ကောက်စီကမရိုရော်တီလူစုလူဝေးဟင်းရင်းနေတာတီကိုမကမကလီဂရုတ်ပိုက်ခဲမှုတီလှုပ်ဆောင်နေတဲ့အတော်နဲ့တဘာဝပန်းဝဲကြောင့်ထိန်သိမ်းရင်းလုံငယ်တီကိုလွယ်လွယ်စွာလုကိုက်ဖို့အခါခေးဟင်းနေခဲ့ဆိုပါတဘာဝပဲဝဲကြောင့်ထိမ့်သိမ့်ကာကွယ်ရေးလုံငယ်တီအားနေနေရတော်နဲ့တနိုင်ထတနိုင်ရာတီဥတုဖောက်ပြန်ပရောင်လင်းမှုနဲ့တခါဆိုးကျူးတီကိုကွန်တီခံစားနေကြရပါရယ်2023ခုနိုင်2024ခုနိုင်မှာတဘာဝပဲဝဲကြောင့်ပူပရိကေထိခိုက်လာနေမနာအပူရှင်တီပရောင်ထန်လာရလို့ရခိုင်ကန်ရုံးတဲ့ဒေတာတဘာဝပဲဝဲကြောင့်ထိမ့်သိမ့်ရအကောင်ဥက္ကဋ္ဌဒေါက်တာမောင်မောင်ကြီးကပြောဆိုထားပါရယ်2023ခုနှစ်မေလ16ရက်ကရခိုင်ပြည်မှာတိုက်ခဲခရင်မူခါဆိုင်ကလုန်းမုန်တိုက်မှာစေစုနိုင်မြောက်စွာအတွင်းအပရောင့်ထန်ဆောင်ဖိုက်ခဘရီဂေမုန်တိုက်တံကောက်တောတော်အပောင်အမြောက်ပေါ်ပျော်စီပရုံတီခါရပါရယ်အကူနိုင်မှာလေအင်းနီညိုရာတီဥဒုကောက်ရခိုင်မှာအပူရှင်ဆန်ရှင်တောင်မွန်တောက်ခဘရီဂေဒီသားခန်တီမှာရီရှာပေါ့စောနာမကျန်ရော့ကဖိုက်ပေါ့စောစားရီနောက်ဆော့တွေ့အကျိုးတန်တီကိုရောင်းဆိုင်ခါခဲ့ရပါရယ်ဒီရီတော့နဲ့တခါဆိုင်ပုံတီကိုထိမ့်သိမ်းကာကွယ်မှုအနေရှာဒီဂရော့တဘာဝအရောင်းအမိုက်တီဆုံရှုံလာနေရလို့တဘာဝပန်းဝဲကြောင့်ထိမ့်သိမ်းရဆော်ရသူတီကပရော့ဆိုထားခဲ့ပါရီတဖောင်းမှာလေတော့ဆိုင်ပွေးအကျိုးဆော်ကောက်တွားတော်တီပုံတီလာဆော်မိုင်းပောင်လေပောင်အတွန်းဆိုင်လနာပစ္စည်းတီကြားရောက်ပောက်ကွေမှုဒီဂရော့ဂေဟာစနိုက်တီပျော်စီဗနာကုန်းနေရီနေတတဝတီမှာကြော်ဆော်တာနေမေကိုဆွဲခွာလောင်မှုတီဟင်ရီလို့ပညာရှောင်းတီဤသုတိသနာပုလို့ရှာအရာသိရပါရီကဘာမှာလီထူညံ့ညံ့မှုတီစာပရိကေတိုးပွားလာကေလူစာတီ
Kone Rine Tadawati. Upon Dine, Tabawa Penwen Tonti Tikai Piosi Zinare Lole, Banya Shantika Tau Brat the Deep Rumi Gabare, Jontone, Dotta Riminet, Tayanza Dadigo, Then I the Miakaque, Tinsing Gabo, Tabawa Penwen Jare, Loshaw Sutiga, Zuen Langora Macharo Kare, Kaba Penwen Jon, Tinsing Rene Matoso Tage Bare. Saigon Ziga, a Sule upon a tepremu Julian Kare, Piapua, a pray beagle down Sepilabo Prebare. Saigon Zi Yung Sara, Rakan Pray, Saitim Ruim, Rapama Henry, Saroja Raguaco, Biapurago, Melan Naseko Anima, Saigon Ziga, and our alone on that one Rousina Brigay, Dara Lungo by So Cabare. Yana Yauja, Mama, Taguri owner, no so a re a shedding majam, Pansika Brigay, Asareza Mabibe, Naburama Nenkai Tarelo, Lamra Laduriga Probare. Ya brand, that singer Nagani attack Nancy Areti, Yaucha the young maja, Miana digo awareness sebige, now brown crow dobana, Yan Pan Nice, that Pramudigo, Julon Carillo, did that candiga probare. The wasset, the answer to the wasset, Nakansuway, Nabuk Penny, Nabuk Henda, Miana Shogabandu, Miana Pongo, Nashabuka in the Buma, the Apaku, the Akailo, Yaka on the Pans and the Valet, the Raja Valet, or Jiggy Babamle. ဝါကြီးတူကိုလဲခပါရဝါကြီးအမြင်လည်းမရှိပါဝါကြီးဆိုကြီးမစစ်တုံးဖလားရှိပါဘောကျန်ရာချက်တွေအောင်းနှခွာလာတဲ့ပေအဲ့ရပြည်တော်မြောက်ပါဘူးထောင်းရေးရနေကောင်အောင်းနှပြင်တစ်ထပ်ခပါရစိုက်ကိုစီကဘျန်ဖူရာတာတီကိုနှရက်ကညံပန်း 20 တက်ဖုံဝန်ဒီပခောက်ကိုခရစ်ဆိုင်ဒါကာစတက်ဖုံဝန်ဒီစုံမရာဇလန်ဥဆောင်ရေ ALP ကတက်ဖုံဝန်ဒီနဲ့စိုက်တန်တန်ဆောင်းမွန်စလန်အပါဝန်အောင်းအောင်း တရာခနိုက်စေဂျိုကဘျန်ဖူရာတာဒီကိုဖန်စီပြီးကေတက်ဖရက်အလောက်ဖြောက်စွန်နဲ့မမတရှုတ်ကိုအော်ဒမာပူချန်တက်ဖရက်မှုဒီကိုကျူလွန်ခရဲလို့အေကထောက်ပြန်ထားပါတယ်အေဇွန်လာနှစ်ရက်နဲ့ထောက်ပြန်ရှမ်းမှာဘျန်ဖူကျေရမှာအရက်တော့တည်ဆုံသူ50တောင်းရောက်ခင်ခပြီးကေဇွန်လာ၄ရက်နေ့မှာတော့မတရာဖန်စီတက်ဖရက်ခရာသူစုစုပေါ်ခနိုက်စေခရောက်ရောက်အထင်ဟင်းရဲလို့ထဲမှန်ထောက်ပြန်ခါပါတယ်ဘျန်
ဒါရွာသားမဟုတ်တဲ့မတင်ကြတဲ့လူတွေကိုကျွန်တော်တို့ခေါ်ယူနေမြန်းနေတယ်ခေါ်ယူနေမြန်းနေတဲ့အချိန်မှာပဲဒီဂိုင်းပြူရွာသားမဟုတ်တဲ့ရွာသား၃ဦးပေါ့ရွာသား၃ဦးဂိုင်းပြူရွာသားမဟုတ်တာတော့သိကြတယ်အဲ့လူ၃ယောက်ကလုံချိုရေးတပ်ဖွဲ့ဝင်၁ယောက်ရဲ့တနတ်ကိုလူယူပြီးရန်ပြုတ်ဖို့ကြိုးစားတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီလုံချိုရေးတပ်ဖွဲ့ဝင်၁ဦးကပြစ်ခတ်ခဲ့ရတယ်ပြစ်ခတ်ခဲ့တဲ့နေရာမှာခုနတနတ်လူယူတဲ့မျိုးသား၃ဦးသေဆုံးခဲ့တာရှိတယ်အဲ့ထက်မှမတင်ကားတဲ့လူကျွန်တော်တို့ဒါလူ၂၀လောက်ကိုခေါ်ယူထိန်းသိမ်းပြီးတော့ကြစစ်ဆေးလျက်ရှိတယ်ဗျန်းချူရာလူတမ်းမွန်ဖိုက်စင်မှာ ALB တပ်ဖွဲ့ဝင်တွေပါဝင်ပတ်သက်မှုလုံးဝမရှိကြောပါဝင်ခဲ့တဲ့လူတိခင်ကလေးတို့တသက်တည်းပြဖို့နဲ့ရောက်ပါကျူလွန်ရီလူပြကိုပါတီဥပဒေအတိုင်းထိရောက်စွာအရေးယူလာဖို့လို့စွန်မရာဇလန်ဥဆောင်ရီ ALP အဖွဲ့ကငန်းဆော်ထားပါတယ်။ဗျံဖူကျေရာ30တက်ဖရက်ခံရမွန်အတွက်ကျူလွန်ရီလူပြကိုအပရိပိအရေးယူနေအောင်ဆော်ရလာဖို့လို့အမျိုးသားညညရဲအစိုးရ NUG ကဇွန်လ၄ရက်မှာထုတ်ပြန်ထားပါတယ်။ရန်ပရန်နိုင်ငံတကာကရခိုင်လူမွန်အဖွဲ့စစ်တီနဲ့ညင်တော်မဟာမွေအဖွဲ့စစ်နရာဂျိုကဗျံဖူရာ30ကိုတက်ဖရက်မွန်အပေါ်ပရန်ထန်စွာကန်ကွက်ရှောက်ရှားထားပြီးကလူမျိုးတို့တပ်ခါမှုကျူလွန်ခရဲစိုက်ကုတ်စီကိုထိရောက်စွာအရိယူပီပေါ်ဇွန်လာခနိုင်ရနီမှာထောက်ပြန်တုတ်ဆိုထားပါရယ်လဟင်းဗျက်ဘူရာတတိကိုစိုက်ကုတ်စီကရာကနှံထုတ်ထားတဲ့အတွက်နဲ့စိုက်တွေမရုပ်ပမာဟင်ရယ်ဖုန်ကြီးရောက်တိမှာခေါ်လုံနေကြရပြီကေမိသားစုဘဝရက်တင်နေထရဲအတွက်အကူညင်တိလိုအပ်နေပါရယ်အဲ့ဒီဘက်အကျွမ်းတို့ DMG တရောင်းဌာနကတောင်ဆက်တဲ့ရုပ်သံစစ်ဆိုင်သောအိနမပဲပြေဆုံးပါဗျယ်ကရစ်ချူအပီခါခဲ့တဲ့မိဖားပေသူအပေါရိုကိုလည်းကျေးဇူးအထူးတောင်းဟင်းပါတယ်။နောက်ပဲဒီမှာလည်းစိတ်ဝင်စားဖို့ကောက်ရတဲ့တောင်းတင်တဲ့တူဒီစီစံမှာပြန်လို့ဆုံတီးခဲ့ပါမယ်။